Okay, Kulu. Du der Kima. Du kriegst mal bitte, ja, ich sehe auch, ich mache mal, so, du der Lebona, so, in dem was wir, wie kriegt ne, das ist lag ob ich ein Job mehr so, da mache ich nur gar nicht, du, was du musst sagen, dann mache ich bei, damit ich gut piaz kann, ich sehe auch, dann nur gar, Kulu, dann mir dann nicht Charlie man. ပေါ့မှာဝပြုနိုင်တာဖြစ်ရှင်ကျေးဇူးတော်ဒါရှင်ကောင်းမြတ်ခြင်းကြောင့်တသက်ပါပဲဆိုတော့ကျွန်တော်ရှင်ပါတယ်ဆိုတော့ဒီနေ့ညအနေငယ်တသက်လေးခံခြင်းလေးနောက်ဘက်တော့လေအနေငယ်ဝင်းများခြင်းပါတယ်ဆိုတော့မတွေ့ရတဲ့ညီကိုတွေ့ရတဲ့အတွက်လေအရင်မှဝန်တာပါတယ်လို့ဆိုတော့အနေငယ်ဆူတောင်းခြင်းပါတယ်ဘင်းတကာတို့ရဲ့ဘင်းအရှင်တကာတို့ရဲ့ကျွန်တော်တို့ကုဝေတော်ထားပါဖျားဒီနေ့ကိုရဲခြေ
ရောက်စီတဲ့နှလုံးသားထဲမှာဒုတိယတဲ့ဆောက်ပေးပါဝိညာဉ်တော်ဖျားအလိုလိုပါကောင်းချီးပေးပါမိအကြောင်းချိန်နိုင်တဲ့အတူတူနောက်ကဘတော်ဒီနေ့ကျနာမယ့်ညီကိုရောက်စီတဲ့ရဲ့အတ္တချိန်နိုင်တည်တည်ကိုတော့လက်တော်မှာအနန္တနဲ့ခါမှာယေရှုနာမနဲ့ဆုတောင်းလျက်စကဲအနန္တမှာဖျားသခင်အာမင်အာမင်တို့တော့ ဒီနေ့နှုတ်ကပတ်တော်ကိုကျွန်တော်အနေနဲ့သွားချင်ပါတယ်ဆိုတော့နှုတ်ကပတ်တော်ကကျွန်တော်ရေးချထားတဲ့ကျန်ကယောလအနာဂတိကျန်ဖြစ်ပါတယ်ယောလအနာဂတိကျန်အခန်းကြီး3အငယ်30ကျွန်တော်ကနေပဲဖတ်သွားပါမယ်ယောလအနာဂတိကျန်အခန်းကြီး3အငယ်30မှာထွန်သွားတို့တန်ထွန်သွားများကိုဒါဖြစ်စေခြင်းကလကောင်း တန်စင်များကိုလှန်ဖြစ်စေခြင်းကလကောင်းထူးလှုပ်ကြလောအာနေတော်သူကအာကြည့်တီဟုပြောဆိုစေဖကြတော်ရဲ့နှုတ်ကပတ်တော်အပြင်ရောက်စီတိုင်းပုံမှာဖျာရှင်ကောင်းကြီးပေးပါစေအာမင်ဆိုတော့ဒီနေ့နှုတ်ကပတ်တော်ကပြောပါတယ်အထူးသဖြင့်ဒီနေ့2020ခုနှစ်ထိပ်ကိုကျွန်တော်ဝန်ကတိကကျွန်တော်လောကအနေနဲ့လောကစကားနဲ့ပြောရမယ်ဆိုရင်ကံမကောင်းဘူးကံဆိုးတယ်လို့ကျွန်တော်ပြောရမှာဖြစ်ပါတယ် ဆိုတော့2020ကိုမိုးဝင်ခင်ကလေးကကျွန်တော်တို့ဟာဒီကိုရိုနာဗိုင်းရပ်စ်ဆိုတဲ့ပြဿနာကိုရင်ဆိုင်ကြုံတွေ့နေရပြီဖြစ်ပါတယ်ဆိုတော့ဒီအခက်အခဲကိုဝင်တဲ့အချိန်မှာကျွန်တော်တို့တချို့လူတွေယုံကြည်သူတွေတော်တော်များများတွေမှာစိတ်ပြတ်အားငယ်ပြီးတော့မှနော်လေးကြတယ်ဘဝကိုအရှုံးပေးတဲ့လူတွေအများကြီးကျွန်တော်တို့တွေ့ရပါတယ်ဒီအချိန်မှာကျွန်တော်တို့ကကျန်းကျန်းခိုင်ပြီးမှလောကဒဏ်တရားကိုတွန်းလှန်နိုင်တဲ့အတွက်ဖရာရဲ့ခွန်အားနဲ့အတူတွန်းလှန်မှာအနိုင်ယူနေတဲ့အတွက်တိုက်ပွဲကိုဆက်လက်ပြီးမှတိုက်နေတဲ့အတွက်အားလုံးကိုတူရေးကောင်းနေနေလဲကျွန်တော်အတိမတ်ပြုပါတယ်ဆိုတော့ကျွန်တော်တို့ဟာဖရာသားသမီးတွေဖြစ်ကြပါတယ်အထူးသဖြင့်အောင်မြင်တဲ့သူတွေဖြစ်ပါတယ်ဆိုတော့ကိုကျွန်တော်ပြောချင်ပါတယ်ဆိုတော့အခြေအနေကိုကျွန်တော်ဝန်ခံဖို့မဟု
ဆိုတော့အခုချိန်မှာလဲဆလမတ်ဒီနှုတ်ဘက်တော့ကိုပဲကျွန်တော်ရွေးတာဖြစ်ပါတယ်ဘာလို့လဲဆိုရင်နှုတ်ဘက်တော့ပြောထားတာအရန်ကောက်ပါတယ်ထွန်သွားတွေကိုတဲ့ဒါဖြစ်စီဖို့ဘုရားရှင်တတ်နိုင်တယ်တဲ့တန်စင်တွေကိုတဲ့လှန်ဖြစ်စီဖို့ဘုရားရှင်တတ်နိုင်တယ်အာနေသောသူတွေကအာကြည့်တယ်လို့ကိုယ့်ကိုဝန်ခံစေလို့ပြောပါတယ်ဆိုတော့ဒီနှုတ်ဘက်တော့ကိုအဲဘီတလာတာယောလာကိုပြောတဲ့စကားဖြစ်ပါတယ်ဣတွေလာလူမျိုးတွေကယံသူတွေနှိပ်စက်ခြင်းမျက်ပနှိပ်စက်ခြင်းကိုအကျဉ်းချင်းခံပြီးတော့မှဘုရားသခင်ကတန်ပြီလို့တနည်းအားဖြင့်ဘုရားသခင်တန်ပြီလို့ပြောတဲ့အချိန်ကာလဖြစ်တယ်။အထူးဖြင့်ဘုရားသခင်စီကနေပေးလိုက်တဲ့အဖြေသူတို့လိုအပ်နေတဲ့သူတို့အတွက်အရေးပါတဲ့အဖြေတစ်ခုကိုပေးလိုက်တာဖြစ်ပါတယ်။ဒါကဘီတွေလာရဲ့သာယောလာကိုရောက်တဲ့နှုတ်ဘက်တော်ဖြစ်ပါတယ်။ဆိုတော့မင်းတို့ခက်ခဲတာမင်းတို့အခက်ခဲခံရတာဒုက္ခခံရတာတန်ပြီငါခင်ဗျားတို့ဘက်မှာရက်တည်တော့မယ်ငါအဲငါလူဘက်မှာရက်တည်ပြီးတော့မှငါကောင်းကြည့်မင်္ဂလာပေးတော့မယ်ဆိုတော့အဲတဲ့င်းစကားဖြစ်တယ်ဆိုတော့ဒီစကားကိုပြောတယ်ဆိုတော့ဣသရေလလူမျိုးတွေကယံသူရဲ့တိုက်ခိုက်မှုတွေကိုခံလာတဲ့အခါမှာသူတို့ရဲ့အတ္တဓာတ်တွေမှာကြောက်ရွံ့စိတ်တွေစိုးရိမ်ပူပန်စိတ်တွေကဖိရှားလို့မရနိုင်တဲ့အခြေအနေဖြစ်တယ်ဒါမဲ့ဖျားရဲ့နှုတ်ကပတ်တော်ကတစ်ချက်ပဲ
อันนี้ตัวดูดีกว่าเลยอาจีเดี๋ยวลูกกูวันแข่งสิลูกเปล่าเลยแต่พี่อายนึกไปเราจงรู้วันแข่งพูดไปบ่าเลยจงรู้ตัดดาที่มาที่นี่จ้าวยันสีเดียรู้กันจงรู้กูเชิงชอบได้บ่าเลยตัวอันนี้ก็จงรู้เจ้าชนะก็เอริยารู้ฮะมุกตาบ่าเว้มุกตาบ่าเว้มุกตาสุรินอคุณะจงรู้เจ้าชนะจงรู้อันนี้จงรู้จ้าวยันสีเดียจงรู้เชิงชอบได้จงรู้มันพี่นายบุลู ล็อกก็เปลี่ยนเลยแล้วจุนรู้อันนี้สิเลยไอ้เปลี่ยนอะไรได้สักบาทเลยนกนกเป็ดออกมาบุพยาพยาเย่นกเป็ดออกสั่งจีนมุกดาสาดันสิกาลาเร่ขมิอารุมันพี่นายมุขมิอารุมันเต้นายมุขมิอารุเจ้าจ้าวขมิอารุสุเรตบ่เดียวพี่เด็กสุรอไอ้ที่ใช่มันนกเป็ดออกมาบลูไตทุกเลยสิอันนี้ยังเลยเลยอาชีพเดียวกันแค่แต่พี่อายนกเป็ดออกมาเต็มแบบ ยามีมาเต็มแบบวีรับชีบาร์เรสโรจุนโรรูถ้าเกี่ยบาร์เรคเกี่ยบาร์เรจุนโรกูรันเองยังตัดดิแคมเป็นส่วนใหญ่มาเลเซียมันนี่ตรงกับเบดูมันมาตีบาบูจุนโรตัดดิมาไอ้ตัดดิโกตะขามาไอ้มาเต็นโรมันมาแข่งเข็บดีบูจุนโรซาเซียมาชีบูกะสโรอะคูกรุณาไว้รับเจ้าหน้าที่มาจุนโรยิงโกลิโอตัดดิมาแลมีเรกามาสิบจีบาร์เรปัญญาเปลี่ยนดูเร จุนโรจ้าเอ็ดเวจิสุโรเลชิโมมาเลยจุนโรกรุณาไว้ระดิตัดนะกูมาพิชเขมาจุนโรก็จริงจริงจัดนะกูจงดุยเขมาเลยจุนโรอัตตาดับจ้องเลยปีกเด็กกับพี่จ้องสักแก่เช่นเนี่ยก้องเนี่ยเอาล่าสักก้องเนี่ยยกเลิกกูจุนโรจริงจริงดุยเลยแต่ไม่จุนโรจริงจริงยิ่งไปบาร์เลยเส้นไปเรื่อยจ้าเลยมาพี่สักแก่เช่นเนี่ยหน้าห้องสุดดีมาป่าวเช่นเนี่ยขามาจุนโรพี่กูส่งเพื่อจะชาร์มาสักแก่เลยขามาแค่คิดดุยเลยแต่นี่มาซาเดียมาชิวมีโน้ต ไอ้ยี่แค่จะด่าได้มาพ้นจีไรเห็นแต่คู่มันไม่ชิวซาจะได้คู่มันไม่ชิวแซงอู้ที่มาแซงเดซี่มันไม่ชิวทำไมจโนวันนี้บ่าวไอ้เชยมาเชยเนี่ยก็จโนว่าบ้าพี่อดเลยสิขมยากะมาเลเซียมันลาวีโรมาบ้ามาเชยมันหอบูเชยแม่จ่าเลยแต่แบบจีเมย์บ้ามามีเมียเลยเชยเนี่ยขมยาเชยก็กงด้วยเมย์ขมยาแต่บ่ไม่ชิวหรอบู ขมิ้นเบรมาลูกพี่ลามาบูสุเรอาจารย์เนี่ยที่นี่ก็จโนไต่ไข่เราจโนเดียวดังนั้นจโนใส่เดมาเจ้าไอ้ที่แค่เขี้ยวจงด้วยเนี่ยเฉยมาพยายามจีรุโรกุชิโมเนี่ยจโนมาดันเนี่ยมาเยี่ยทาร์เลยจโนเอียทาร์เลยมันเนี่ยเอียทาร์เลยซาเซียยี่เขี้ยวจะได้มาตะคุมันมาชีเรนเนสุมาจโนเยสุเนี่ยตีจับมาดันตะอุดีมาดันยี่ทาร์มาจโนตอนนี้พยายามใช่มาพยายามตรวจตัดดิแค่ไหนตัวจโนอามาแค่ จนเอาลูกมีโอกาสอยู่บีมาไอ้ที่แค่เขี้ยนเนี่ยชิมาเป็นพี่อาเจี๊ยจิ้งรัวกูจนเอาชิมอันนั้นเขี้ยแต่แต่ยังไม่มีเดเลยจนเอาอีมาซาเซียมาชิโร่เลยค่ะจนเอาลูเลยยังอันนั้นเดเลยสรุปพี่อาเจ้ามาจนเอาตัวเลยพี่อาเจ้ามาเนี่ยแซนด์ชิมาละแต่ทำไมเชฟวิดารุยังโอ้ทำไมรุยังชิมาละสรุปเรื่องมาจนเอาตัววิโนพี่อาเจ้ามาแซนด์ชิเลยแซนด์นี่ชิเลยแต่คู่มันไม่ชิวเงี้ยปีชิเลยเจนชิเลยไอ้ลูกไม่ชิเลยชิเลยก็มา จโนก็ทำไมเนี่ยอุชบีโรมาซาบูชาเลยยังเงี้ยดีเลยบารุมีอาชีมาแล้วลงเงี้ยดีแต่ตอนนั้นมาจโนชามาตัวบูมาตัวบูจีจีสิงจีอุเอ่อตัวบูตัวเดียอะไรกูจโนก็ไก่ซาบีโรมาทำไมเนี่ยซาเจเลยเบิกเข้ามาเลยมองว่านายบุลิสเราไอ้ลูกมีอุชีเนี่ยกูจโนจงกีเพื่อจอกเขียบาร์เลยไอ้เรื่องเชิงเรื่องมาเลยพี่อาร์กูพี่อาร์กูจโนมีสุดเด่นเขียเลยอาจารย์มึงจโนคนอาเป็นจีนาก็ ทีนี้จุนโรดูฮะแค่เคเรอเฉยมาเด็กแข่งเนาะจุนโรดูเมงกลาชีบาร์เรสอะกูย้อนเฉยมาเลยสรุปทีนี้สัตว์เดินฮะจุนโรดูกูพิสิบุสันติช่องนี่เลยดูพี่เลยจุนโรดูกูมุกตาต้องบีโรมาอันนี้เรื่องเล็บพันนี่เลยดูเดียวพี่มุกตาเย่อปาเล็บพี่เดียวเสียงย้อนหันเข้ามาจะแข่งจีเสียงเงี้ยเลสเลสมาพิจารณาเลยแต่คิดอยู่กูเรียนพิจารณา มุกตาโก้เลยปกติสกาลูกเป็นพี่เลยเลยขมิ้นมุกตาโก้ขมิ้นรู้ก็สัตว์เนี่ยตาพี่เลยสัตว์เนี่ยชิลูกันอุกเรียกเป็นเลยมุกตาโก้ใจเนี่ยสวยกันเนี่ยดูพี่เลยมุกตาเอ๋อปาลีพี่เดียวพี่ทาร์เลยสวยเลยเปล่าสรุปจุนโรดูจริงๆเลยใช่บลูพี่เลยสิ ขมิ้นเย่ตีเย่ปัสสาวะ
သူတပတ်အတင်းအဖြစ်ပြောဖို့ပဲတက်နိုင်တာပါသူတပတ်မကောင်းကြောင်ပြောတက်ရုံကလို့ရင်ဘာမှမတက်ပါဘူးခင်ဗျာအဲ့ဒီအတွက်ပဲအသုံးဝင်နေလို့စာတန်ကပြောလိမ့်မယ်ဒါမဲ့လက်မခံပါနဲ့ဒီလိုပြောလို့ကျွန်တော်ကမဟုတ်တာပြောပါသူတပတ်အကြောင်းပြောပါလို့တွန်းအားပေးနေတာမဟုတ်ပါဘူးကျွန်တော်တို့ကလူအတွေ့အသားနဲ့တိဆောက်ထားတဲ့ခန္ဓာကိုယ်နဲ့တိဆောက်ထားတဲ့လူဖြစ်တဲ့အတွက်မဟုတ်ပြောမိလိမ့်မယ်အဲ့ဒီအကြောင်းလေးပြောမိလိမ့်မယ်သူတပတ်အကြောင်းလေးပြောမိလိမ့်မယ်ဒါပေမဲ့ကျွန်တော်တို့လက်ခံဖို့မဟုတ်ဘူးကျွန်တော်တို့ရဲ့နှုတ်ဒီသူတပတ်ရဲ့အယုတ်ကိုကျမ်းမာစေတဲ့စကားလုံးတွေထွက်အောင်မယ်ဆိုတာကိုကျွန်တော်တို့မျှော်လင့်ဖို့ဖြစ်တယ်ကျွန်တော်တို့ရဲ့နှုတ်လေးကဖတ်တဲ့စကားတစ်ခွန်းကိုမျှော်လင့်တောင်းတနေတဲ့လူတွေကျွန်တော်တို့ရဲ့ရှေ့မှာတန်းစီပြီးမှနေနိုင်သေးတယ်ဆိုတာကိုကျွန်တော်တို့မျှော်လင့်ဖို့ဖြစ်တယ်ကျွန်တော်ရဲ့နှုတ်ကအဲ့ဒီလိုပဲမဟုတ်ဘူးရန်သူပြောသလိုခုနမဟုတ်တာရဲ့အဘပြောသလိုအဲ့ဒီသူများအသင်းဖြင့်ပြောဖို့ပဲအသုံးဝင်ပါတယ်ကွာလို့ကျွန်တော်တို့ကိုအပြောခံရရင်တောင်မှကျွန်တော်တို့စိတ်ထဲမှာကြာနေကျွန်တော်တို့ဟာကျွန်တော်တို့ရဲ့ဖြစ်ချင်းအမှန်စင်စစ်ဟာအဲ့ဒါမဟုတ်သေးဘူးကျွန်တော်တို့ကသူတစ်ပါးကိုနော်အားနေနေတဲ့သူကြီးကိုအားပေးနိုင်တဲ့နှုတ်ဖြစ်အောင်မယ်ခွန်အားပေးနိုင်တဲ့ခြောက်တွဲနေတဲ့အရက်ကိုစူပြေစေအောင်မယ်နှုတ်ထက်စကားတွေကိုကျွန်တော်ထုတ်လွှင့်နိုင်ရဲ့နှုတ်တွေဖြစ်အောင်မယ်ဆိုတာကိုကျွန်တော်မျှော်လင့်ဖို့ဖြစ်တယ်။ဆိုတော့ကျွန်တော်တို့ရဲ့လက်တွေကသူတစ်ပါးကိုလက်ညှိုးထိုးမှအပြစ်ပုံချဖို့ပဲတတ်နိုင်ပါတယ်လို့ပြောကောင်းပြောလိမ့်မယ်ယန်သူကမုတ်တာရဲ့အပတ်ကဒါကကျွန်တော်တို့ရဲ့ဖြစ်ချင်းအမှန်မဟုတ်ဘူးလေ။သူကအမှားကိုလေအမှန်ကိုအမှန်လို့သူကကြောင်းလေပြီးတော့မှစိတ်ကွက်ထွန်ပြီးတော့မှကျွန်တော်တို့ကိုဒီနေ့လွတ်မှုတွေလာဖြစ်တယ်။ဆိုတော့ကျွန်တော်တို့ရဲ့လက်ဟာအားနေတဲ့သူတွေကိုထူမနိုင်တဲ့လက်ဖြုတ်မယ်။တွေးလွင့်နေတဲ့ဒူးတွေကိုခိုင်ခန့်စေတဲ့လက်ဖြုတ်မယ်။ဒါကိုကျွန်တော်တို့ကမျှော်လင့်ထားဖို့ဖြစ်ပါတယ်။မျှော်လင့်ထားရမှာဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့ရဲ့အစွန်းစားနဲ့မတက်နိုင်တာမှန်ကန်ပေမဲ့ကျွန်တော်တို့မတက်နိုင်တာဖြစ်ပေမဲ့တုံညာဖြစ်တာမှန်ကန်ပေမဲ့ဘုရားသခင်ကျွန်တော်တို့ကိုးကွယ်တဲ့ဘုရားသခင်ဒီအရာခတ်သိမ်းကိုတက်နိုင်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ဆိုတော့နှုတ်ကပတ်တော်ထဲမှာတစ်ချက်ပြန်ကြည့်မယ်ဆိုရင်မတ်တေအခန်းကြီး7အငယ်29ဒီမှာကျွန်တော်အားလုံးတိပါတယ်ဒီကျမ်းချက်ကငါရဲ့တပိုးကိုတင်ပြီးမှထမ်းပါလို့ယေရှုခရစ်တော်ကပြောတဲ့ကျမ်းချက်ဖြစ်တယ်ဆိုတော့တပိုးဆိုတဲ့အခါမှာအဲ့ဒီကျမ်းသက်တွေရဲ့၃တက်ချက်လေးလာချက်အရာအဲ့ဒီတပိုးဆိုတာဒီနွားထွန်လေးထွန်တဲ့အခါမှာ၃တဲ့နွားကိုဖွားပြီးတော့မှ၃တဲ့ပုံစံမျိုးကိုဆိုလိုတာဖြစ်ပါတယ်ဆိုတော့အဲ့ဒီကိုဆိုလိုတဲ့အခါမှာဒီငါရဲ့ထဘိုးကိုတင်ပြီးမှထမ်းပါငါရဲ့ထဘိုးဟာထမ်းလွေတယ်ငါဝင်တည်လေးပိုးတယ်ပေါ့တယ်လို့ပြောတယ်ဆိုတော့အဲ့ဒီဖခင်ရဲ့ထဘိုးကိုကျွန်တော်ကိုထမ်းပါလို့ဖခင်သခင်ရဲ့နှုတ်ကပတ်တော်ကပြောထားပါတယ်ဆိုတော့ဆိုလိုချင်တာကကျွန်တော်တို့ဒီလောကမှာအသက်ရှင်နေတဲ့အခါမှာကျွန်တော်တို့တကူတွေအသက်ရှင်တာမဟုတ်ဖခင်သခင်ဒီကျွန်တော်ရဲ့ဘေးနာမှာမာတိ19အငယ်28မှာပြောထားတယ်ကက်ကဘာကုံလေးတောင်အတူရှိမယ်လို့ပြောထားတယ်ဆိုတော့ကျွန်တော်တို့မတက်နိုင်တဲ့အရာမှာသူကထမ်းပေးတာဖြစ်တယ်ဥမာကြည့်မယ်ဆိုရင်ကျမ်းစာထဲမှာယောရှုတို့ကခါနန်ပြည်ကိုဝန်စားဖို့စစ်တိုက်ဖို့သူရှုနှစ်ယောက်ကိုစေလွတ်တာပဲရှိသေးတယ်လူရဲ့လှုပ်ဆောင်ခြင်းကစေလွတ်တာပဲလေးလာတာပဲရှိသေးတယ်ဒါပေမဲ့အဲ့ဒီမှာယေရခေါမြို့မှာရှိနေတဲ့လူတွေကမြို့ခံတွေကကြောက်ပြီးမှနှလုံးအေးကြိုတဲ့အထိဖရာသခင်လှုပ်ပေးသွားပြီဒါကျွန်တော်တပြိုင်နက်ထိတ်မှကျွန်တော်တို့ကလူကိုပဲမြင်ပင်ဖရာကကျွန်တော်မမြင်နိုင်တဲ့အရာထိတ်ကနေသွားပြီးမှရှေ့ဦးစွာအလုလုပေးတယ်ဆိုတော့ကျွန်တော်တွေ့ရတယ်ကျွန်တော်တို့နဲ့အတူသူကထဘိုးကိုထမ်းပေးတယ်ဆိုတော့တွေ့ရတယ်။ဆိုတော့ယောရှုမှတ်စာထဲမှာကြည့်တဲ့အခါမှာလေယေပရဟိတ်တွေကနော်အဲ့ဒီပရိညာတက်တာကိုထမ်းပြီးတော့မှဂျော်ဒန်မြစ်ကိုခြေချတာပဲရှိသေးတယ်။ဂျော်ဒန်မြစ်ကတချန့်ကွေးနေပြီသူတို့အတွက်လမ်းဖြစ်နေပြီ ready ဖြစ်နေပြီဒါဖျားလုပ်ပေးတာဖြစ်ကျွန်တော်တို့ဖက်ကထိုင်ခုံကိုကျွန်တော်တို့လက်တစ်ဖက်ကနေမှားရင်လက်တစ်ဖက်ကြံတစ်ဖက်ကနေဘုရားသခင်ကကျွန်တော်တို့အတွက်မှာပေးတာဖြစ်တယ်။ကျွန်တော်တို့လှုပ်တယ်ကျိုးစားမှလှုပ်တယ်လှုပ်တင်တယ်။ဒါပေမဲ့ကျွန်တော်တို့မနိုင်တဲ့အခါမှာလေစိတ်ထဲမှာကြားဖို့မဟုတ်ဘူးဘုရားသခင်ကကျွန်တော်တို့ကိုကူဖို့ကူမဖို့အစဉ်တင်ရှိနေတဲ့ဘုရားသခင်ဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်။ဆိုတော့ကျွန်တော်တို့ဒီအခြေအနေကိုကြည့်ပြီးတော့မှစိတ်ထဲကြားမဲ့သူတွေမဟုတ်ဘူးဘုရားသခင်ဒီကျွန်တော်တို့နဲ့အတူထဘိုးထမ်းပေးနေတဲ့ဘုရားခင်ဖြစ်တယ်ကျွန်တော်တို့ကဘလောက်ချစ်ကြောင်းကိုတက်တည်ပြနေတဲ့အချိန်တိုင်းမှာတက်တည်ပြနေတဲ့ဘုရားဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီနှုတ်ကပတ်တော်အဖေလေးဆက်လက်ပြီးမှတွေ့ရတယ်ဆိုတော့ကျွန်တော်တို့သိပါတယ်ကိတောင်ကအယံကိုမင်း
ရှန်လူတွေကိုကြောက်ပြီးတော့မှเนาะတုံလှုပ်နေတယ်သူသူဘလောက်ထိကြောက်တယ်လဲဆိုရင်အဲ့ဒီစပားနေတာတောင်မှเนาะဟိုကူတစ်ခုကိုကူတစ်ခုတွေကိုပုံပြီးတော့မှသူမြောက်တွေမတွေ့အောင်ပုံပြီးတော့မှအလုတ်လုံနေရတဲ့ဘဝအထိကိုသူကရှိနေတာအလျမ်းကြောက်တယ်အမျိုးထင်မှာတောင်မှအစင်ရေဆုံးအမျိုးလို့ပြောတယ်ဆိုတော့အဲ့ဒီကြီးတောင်ကအရန်ကြောက်နေပဲဘုရားသခင်ကကျွန်တော်တို့သိတယ်အချင်းအကြည့်တဲ့ခွန်အကြည့်တဲ့စစ်သူရေးလို့ကြီးတောင်ကိုပြောပါတယ်ဓမ္မတရားသူကြီးမှတ်စာအခန်းကြီး6ထဲမှာရှိပါတယ်ဆိုတော့အချင်းခွန်အကြည့်တဲ့စစ်သူရေးလို့ပြောတယ်ကျွန်တော်တွေ့ရတယ်နှုတ်ကပတ်တော်ကလေနှုတ်ကပတ်တော်ကတကယ့်နှုတ်ကပတ်တော်ဖြစ်တယ်လောကတရားနဲ့ကြည့်မယ်ဆိုရင်ဆန့်ကျင်ပဲဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့ကမြင်တာကိုပဲမြင်နိုင်တာကိုပဲကျွန်တော်တို့လုံနိုင်တာတွေကိုပဲစဉ်းစားပြီးတော့မြင်နိုင်တာတွေကိုပဲမြင်ပြီးတော့မှမဖြစ်နိုင်ဘူးလို့ကိုယ့်ကိုအရင်အရင်ဆုံးကန့်တတ်တယ်ဒါဘုရားမကြိုက်ဘူးဖြစ်တယ်။ဘာကြောင့်လဲဆိုရင်မြင်နိုင်တာလောက်ပဲဆိုရင်ဘုရားကိုယုံကြည်စရာလည်းမလိုဘူးကိုးစားစရာလည်းမလိုဘူးမြင်နိုင်တာလောက်ပဲမျောလင်းတယ်ရတဲ့အရာပဲဆိုရင်တော့ရတဲ့အရာကိုမျောလင်းစရာမလိုတော့ဘူးလေမျောလင်းလို့ဆိုတာမရသေးတဲ့ဟာမဖြစ်နိုင်တဲ့ဟာကိုမျောလင်းမှာဒါမျောလင်းခြင်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့မှာအဲ့လောက်ထိမျောလင်းဖို့ယုံကြည်ခြင်းကိုရှိရလားဆိုရင်တို့မှာကျွန်တော်မိခွန်ထုတ်ရရှိပါတယ်။ကျမ်းစာထဲမှာယေရှုရဲ့နှုတ်ကပတ်ယေရှုရဲ့တပည့်တော်တွေယေရှုကိုမိခွန်ထုတ်တယ်မေးကြတဲ့ကျမ်းချက်တစ်ချက်ရှိပါတယ်။လုကာခရစ်ဝင်ကျမ်းအခန်းကြီး19အငယ်6ထဲမှာကြည့်တဲ့အခါမှာကျွန်တော်တွေ့ရတယ်။အဲ့ဒီအချိန်မှာတပည့်တော်တွေကအယံကိုအားနေနေကြတယ်ဝိညာဉ်ရမှကြားဆင်ကြတယ်ဝိညာဉ်ရမှာအရန်အားနေတယ်အားနေတဲ့အခါမှာယေရှုကိုပြောတယ်ကျွန်တော်တို့အားသူစီဖို့ဝိညာဉ်ရမှာအားသူစီဖို့ဘယ်လိုလုပ်ရမလဲလို့ယေရှုကိုမေးတဲ့ကြမ်းချက်တစ်ချက်ရှိပါတယ်ရှင်လုကာခရစ်ဝင်ကျမ်းအခန်းကြီး19အငယ်9နဲ့6ကိုကျွန်တော်ဖတ်ခြင်းပါတယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းစိတ်ကိုတိုးပွားစေတော်မူပါလို့ပြောတယ်သူအရန်ယုံကြည်ခြင်းမှာအားနေတယ်သူတို့မဖြစ်နိုင်ဘူးသူတို့အထက်မှာရှိတဲ့ယုံကြည်ခြင်းကမလုံလောက်ဘူးလို့သူတို့ထင်တယ်ဒါပေမဲ့ယေရှုကဖြေလိုက်တယ်မင်းတို့အထင်မှားတဲ့ယုံကြည်ခြင်းကမုံညင်းစီလို့ဖြစ်ရင်တစ်ပင်ပင်ကိုရွှေ့ပြီးတော့မှရွှေ့ပါလို့အမိန့်ပေးရင်ပေးတဲ့အတိုင်းသိမယ်လို့ပြောတယ်။မာတိခရစ်ဝင်ကျမ်းအခန်းကြီး19အငယ်20မှာဆိုရင်တောင်းလို့တင်စားထားတယ်ဒီမှာတစ်ပင်လို့ပြောထားတယ်။ဆိုတော့မုံညင်းစီလို့ပဲရှိမယ်ဆိုရင်အဆင်ပြေတယ်တဲ့။အတိတ်ပေကမပြောက်ယုံတမင်ပဲအဲ့ဒီယုံကြည်ခြင်းကမပြောက်ယုံတမင်ပဲဒီနေ့မုတ်တာရဲ့အဘာဖြစ်တဲ့မုတ်တာကိုတုံးတဲ့သူကပြောလိမ့်မယ်ကျွန်တော်တို့ခင်ဗျာယုံကြည်ခြင်းရှိတယ်ဆိုယုံကြည်ခြင်းအသိပွင့်တစ်ခုကိုပဲပြပါလို့ပြောရင်ကျွန်တော်ပြစရာမရှိတော့ဘူးခင်ဗျာနိုင်ငံရေးမှာခေါင်းဆောင်ဖြစ်ဖို့မျှော်လင့်ထားသလားမမျှော်လင့်ထားဘူးအမှုပညာမှာတကယ့်အောင်မြင်တဲ့သူဖြစ်ဖို့မျှော်လင့်ထားလားမျှော်လင့်ထားဘူးစီးပွားရေးမှာတကယ့်ထူးချွန်တဲ့ကြွေဝတဲ့အောင်မြင်တဲ့သူတယောက်ဖြစ်ဖို့မျှော်လင့်ထားတာမမျှော်လင့်ထားဘူးကန္နာအသိတိမှာမျှော်လင့်မထားဘူးဆိုရင်လူမှုရေးမှာရောကျွန်တော်တို့ကသူတပားတွေတော့သူတပားတွေတို့လူတောင်မှကျွန်တော်တို့လူမှုရေးမှာလေမထုချွန်ဘူးဆိုရင်ဂီတာလေးမတီးတဲ့ဘူးတချင်းလေးမစုတက်ဘူးဆိုရင်ဘာအသုံးကျအောင်မှာလဲလောကကပြောနေပြီစာသင်ကပြောနေပြီအသုံးမကျတော့ဘူးခမရပေးနေရမှာမှအသုံးမကျဘူးခမရမှာရှိတဲ့ယုံကြည်ခြင်းကအသုံးမဝင်ဘူးလို့ပြောနေပြီအိမ်ထဲကနေပဲအိမ်ပြင်ကိုလမ်းလျှောက်တဲ့အထိပဲတက်တယ်ဆိုရင်အဲ့ဒီအရာကကျွန်တော်တို့အတွက်အသုံးဝင်အောင်လားကျွန်တော်ဘဝအတွက်အသုံးမဝင်ဘူးလောကကအသုံးမဝင်တော့ဘူးလို့ပြောတယ်ဒါပေမဲ့ယေရှုကပြောတယ်ဆိုရင်မုံညင်းစီလို့ရှိရတော့လုံလောက်တဲ့သူအတွက်ဖခင်သားသမီးတွေကျွန်တော်တို့ကတကယ်မတက်နိုင်တဲ့သူမှန်တယ်ဒါပေမဲ့ကျွန်တော်တက်နိုင်တဲ့ဖခင်ကိုကူးစားတဲ့အတွက်ဘယ်တော့မှအဲ့ဒီအနှုတ်လက္ခဏာတွေအနှုတ်လက္ခဏာနဲ့ပြောတဲ့ရိုက်တွန်းတဲ့စကားတွေကိုကျွန်တော်လက်ခံတဲ့အကြောင်းတစ်ခုမှမရှိဘူးအဆက်မှမရှိဘူးဆိုတော့အဲ့ဒီမုံညင်းစီတစ်စိတ်ကစီကိုကြိတ်မယ်ဆိုရင်လေစီမထွက်နိုင်ဘူးဗျဟုတ်တယ်အဲ့ဒီမုံညင်းစိတ်ကဒိဋ္ဌိစံတွေကစပါတယ်ငှက်တွေစားတယ်ဒါဆိုရင်စာကလေးတကောင်အတွက်အဲ့ဒီမုံညင်းစိတ်မုံညင်းစိတ်တစ်စိတ်ကိုကျွေးလိုက်မယ်ဆိုရင်ဘာမှမထိရောက်မှာမဟုတ်ဘာမှအသုံးမဝင်ဘူးအဓိပ္ပာယ်ကဆိုတော့မပြောက်ယုံတမင်ပဲဒါပေမဲ့ကျွန်တော်တို့အသက်တာထဲမှာယေရှုခရစ်တော်ဟာတတ်နိုင်သေးတယ်ဆိုတာကိုကျွန်တော်တို့ယုံရင်အဲ့ဒီယုံကြည်ခြင်းအားဖြင့်ကျွန်တော်တို့ရဲ့အနာကတ်ဒီအပြောင်းလေးလုံးဝဖြစ်စေဖို့ဘုရားရှင်အာမခံတယ်။နောက်ကဘက်တော့အာမခံတယ်။ကျွန်တော်တို့အိမ်ထဲကနေအိမ်ပြင်ကိုထွက်တဲ့ခြေလန်းကတင့်ငယ်တဲ့ခြေလန်းလူတွေအသိမပြူးတဲ့ခြေလန်းကတ
တနစ်ကဘာကြီးမှာအချိန်မဆုံးခြေလမ်းပြောင်းပြခင်ပြုပြင်ပြောင်းလဲပေးနိုင်ဆိုကျွန်တော်တွေ့ရတယ်။သူနှုတ်ကပတ်တော်ကမူမြင်စေကေတို့ယုံကြည်ခြင်းနဲ့လိုတယ်လို့ပြောတယ်။သူကျွန်တော်ရဲ့အသက်တာထိမှာဘလောက်ပဲမရေရတဲ့ဘဝလို့သူတပတ်တွေပြောနေပါစေ။ကိုယ့်ကိုယ်လည်းတွေ့ရင်တွေ့နေပါစေ။ဒါကကျွန်တော်တို့ကိုရှန်သူကထိုးနေနေတဲ့အရာတွေပဲဖြစ်လို့ဆိုကျွန်တော်လက်ခံမှဖြစ်တယ်။သူတို့အရင်တုန်းကကိုတင်းကျော်ကတက်သေးတွေခံတယ်တိုက်တွေကားတွေဆိုတာကျွန်တော်နားမလည်ဘူးမခံစားတတ်ဘူးပေါ့အဲ့ဒီအရာတွေကကိုကအသုံးမမပြုဘူးလားဒါမဲ့ဒီရောက်တဲ့အခါမှာကျွန်တော်ဖျားပုံတော့ထင်ရှားဖို့တက်တွေခံချင်တယ်ကားကအတိမဟုတ်ပေမဲ့ကျွန်တော်သွားလာနိုင်အောင်ကားတစ်စီးဝေတယ်ပေါ့နော်ဝေတဲ့အခါမှာဒီမောင်းကြည့်တော့အဲ့ဒီကားကအကောင်းကြည့်ဒါမဲ့ဟိုမောင်းကြည့်တဲ့အခါမှာaccident မဖြစ်ခင်မှာတခါဒီအရင်အဆုံးပေါ့နော် accident ဖြစ်ပြန်တယ်ဒီခြံကိုတိုက်ပြီးတော့မှရွေးသွားတယ်ဒီကားရွေးသွားတဲ့အခါမှာကျွန်တော်စိတ်ကအရန်နှောမြောတာပေါ့စိတ်ပြတ်တယ်ဘုရားကိုအပြစ်တင်ခြင်းနဲ့ဘုရားကိုအပြစ်တင်ပါအပြစ်တင်ပါလို့အရန်နှိုးဆော်နေတဲ့စိတ်ကဒါမှမကျွန်တော်ဘုရားကိုဖြစ်မယ်ဒီကားကငါဘဝမဟုတ်ဘူးငါရဲ့ဘဝမဟုတ်ဘူးဘာကြောင့်ငါဒီကားကြောင့်ဘုရားကိုပြစ်တင်ရမလဲလုံးဝပြစ်မလို့ငါကဘုရားရဲ့သားပဲဖြစ်ဖျားနေမဲ့ဆိုင်ဒီကားနဲ့ကျွန်တော်ဘာမှမဆိုင်ဘူး။ငါစိတ်မပြတ်ဘူးဆိုမှကျွန်တော်ကိုကျွန်တော်ဆုံးဖြတ်ချလိုက်တဲ့အခါမှာအဲ့ဒီအတွေ့ကကျွန်တော်ကိုရောက်မလာတော့ဘူး။ဖျားကိုအပြစ်တင်ပါအပြစ်တင်ပါဆိုတဲ့အရာကကျွန်တော်အထိတ်ကိုရောက်မလာတော့ဘူးဖြစ်တယ်။ဆိုတော့ပြောချင်တာကကျွန်တော်တို့ရဲ့အတ္တတားထင်းမှာမှန်တဲ့အရာကိုမှန်မှန်အောင်စာတန်ကလုပ်လိုက်တယ်။အဲ့ဒါမုတ်တာရဲ့အပါကကျွန်တော်တို့ကိုအမြဲတမ်းချစ်လင်းနေတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်ဆိုတော့နောက်တစ်ချက်ကျမ်းစာကိုကျွန်တော်တွားမယ်ဆိုရင်ယောမဩဝါဒစာအခန်းကြီး၈ထက်ကိုကျွန်တော်တစ်ချက်လောက်ပြန်တွားချင်ပါတယ်ယောမဩဝါဒစာအခန်းကြီး၈အငယ်၁၉ထက်မှာကြည့်တဲ့အခါမှာဤလောကသည်ဖျားသခင်သားတို့ဤပေါ်ထွန်းခြင်းအရာကိုအလွန်တောင်းတမျောလင်းလျက်နေ၏လို့ပြောပါတယ်ဆိုဤလောကကဖျားသခင်ရဲ့သားတွေပေါ်ထွန်းတဲ့အရာကိုအလွန်မျောလင်းတောင်းတလို့နေတယ်ဘာကြောင့်မျောလင့်တာလဲဒီလောကဒီအမှန်တရားတွေကိုရှာဖို့အလွန်ခက်တဲ့နေရာဖြစ်တယ်သူတို့မုတ်တာတွေနဲ့ဖုံးလွှမ်းခြင်းကိုခံရတဲ့ဖျားဖြစ်တယ်ဟာမုတ်တာတွေဖုံးလွှမ်းခြင်းကိုခံရတဲ့အခြေအနေကိုသူရှိနေတယ်ဆိုတော့ကိုရင်တူပထမဆောင်ထဲမှာအခန်းကြီး၄ထဲမှာဘယ်လိုပြောလဲဆိုရင်ဇာတန်ကိုဒီလောကကိုအစိုးရစေတဲ့ဖျားလို့တင်စားထားတယ်နှုတ်ကပတ်တော်ကဆိုတော့ဒီလောကကိုဘာအဆူရနေလဲဆိုရင်စာတန်ကအဆူရနေဒီနေ့ဖျားသားသမီးတွေရှိနေလို့ဒါအဲ့ဒီမုတ်တာကနော်ကျွန်တော်တို့ကိုမဖုံးလွှမ်းမလွှမ်းခြုံနိုင်တာဖြစ်တယ်ဆိုတော့လောကကြီးကအခုတော့မှမတရားခြင်းကိုခံစားနေတဲ့အခါမှာဖျားသားသမီးတွေပေါ်ထွန်းခြင်းကိုအရင်တောင်းတတယ်လို့ပြောတယ်နောက်အောက်ကိုကြည့်တဲ့အခါမှာဤလောကတနိုင်ငံလုံးကြီးမစနစ်အငင်းနဲ့စနစ်ကိုကြည့်တဲ့အခါမှာဤလောကတနိုင်ငံလုံးကြီးယခုတန်အောင်တင်းကြီးတညော့တဲ့ငိမ့်သွား၍ဆင်းရဲခြင်းဝေဒနာကိုခံရသည်ဟုငါတို့တိကြဤလို့ပြောတယ်ဒီလောကတစ်ခုလုံးကတဲ့ငင်းတွနေပြီတဲ့ငင်းတွနေတယ်တဲ့ဆင်းရဲခြင်းဝေဒနာကိုခံနေရတယ်လို့ပြောတယ်ဆိုတော့အဲ့ဒီကဘာလို့လဲဆိုရင်ဒီမတရားမှုတွေနဲ့ပြည့်နေနေတဲ့အခါမှာမုတ်တာတွေနဲ့လွန်းမို့ဖို့ယံသူကကြိုးစားနေတဲ့အခါဒီလောကဟာမပြောရှင်တာဖြစ်တယ်ဆိုတော့ဖျားသားသမီးတွေလိုအပ်တာဖြစ်အခုနလိုကျွန်တော်တို့မှန်ရတဲ့နဲ့လုံနိုင်ရတဲ့မလုံနိုင်ဘူးလို့စာတန်ကဖလစ်စားတဲ့သူဖြစ်တယ်ဆိုတော့လောကကြီးတစ်ခုလုံးကိုလှည့်စားနေတာဖြစ်တယ်ဆိုတော့ဒီနေ့တတောင်းစားတွေမျောလင်းချက်မင်းနေတဲ့သူတွေအများကြီးရှိတယ်ကိုယ့်ဘဝကိုတန်ဖိုးမရှိတော့ဘာတန်ဖိုးမှမရှိတော့ဘူးလို့လမ်းပေးရောက်နေတဲ့သူတွေရှိတယ်သူတို့ကိုဘယ်သူကတန်ဖိုးမရှိဘူးလို့ပြောလဲဂျန်သူကပြောတာဖြစ်တယ်ဆိုတော့ရှုံကြည်သူပဲဖြစ်ဖြစ်မယ်မယုံကြည်သူပဲဖြစ်ဖြစ်သူတို့မျောလင်းချက်မရှိတော့သူတို့ဘဝဟာတန်ဖိုးမရှိဘူးဆိုတော့သူတို့ကိုဂျန်သူကသူတို့ကိုကောင်းကောင်းထုတ်ကန်ထားတာဖြစ်တယ်ဆိုတော့တောင်းစာထိတ်ကနေတကိကပါမှာကပါမှာထင်ပေါ်ကြော်ကြတဲ့တထေးဘီလီယံနာတွေဖြစ်တဲ့သူတွေအများကြီးရှိတယ်ရာဇဝင်မဟုတ်တမိုင်းတကိရှိတယ်ဆိုတော့အဲ့ဒီသူတွေတောင်းစာတော်မှာကပါကြော်အောင်တိဖြစ်နိုင်စေသူတို့တခြားသူတွေရောမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဖြစ်နိုင်ပါတယ်ကျွန်တော်တို့ကအကျွေ ringgit 1000 3000 လောက်အကျွေးတင်ပြီးတော့မှဘာမှတန်ဖိုးမရှိဘူးကျွန်တော်တို့ကကျွန်တော်တက်သေးတာပဲပိုကောင်းတယ်လို့ကျွန်တော်ခံစားရမလားကျွန်တော်တန်ဖိုးမရှိဘူးလို့ပြောရမလားဒါဆိုရင်ကျွန်တော်ခြေတစ်ချောင်းကိုတန်းတရားနဲ့ပေးပြီးမှပေးဝေတဲ့လူတယောက်ပေါ်လို့ရှိရင်ရော
有时候接着唱我讲话了，就接着唱到嘛，单的呀，他们个咱不去，他给这边嘛，外面留去。说就说接着这唱了嘛，单的呀嘛，个破单的是，就是人家东唱出来，人家俺唱出来，把路不变的欧嘛嘞，就是话单不去是，就是不，就是低呀嘛。所以说，俺们咱们现在，俺们咱们现在几把嘞，就是如果印度啊，出那里面。都没家务，爸妈疲劳妈妈好，没爷爷不，爸妈妹妹爷爷们吸毒了，烟毒啊，就是我表里面，哎，家里嘛，开开呢，就是我特别嘛，内国里面，他们偏大的美女的，看看不皮吧嘞，那个不罗表嘞，阿内人老妈，阿基的路，我看三把，那个不罗皮吧嘞，哎，路我看两单，就是这大妈，比如不个偏爱情业，看到偏爱情业，他问皮的。晓得看见一半片的时候，进入啊，那个不着片进入对面的，所以说你那那个不着么把人老家基地，买马股半差不么他妈开开的，啊，结果小腿呢，老家基地嘛进入的，那个不着不没所谓干牛生，没有地股所言，进入他妈他妈他妈的也有下不对西股开开吧，说进入的姑姑也培养的，面蒙这个奇妙的培养。奇妙为了嘛，免大家查的比较急。大家留在看嘛的，都没加入不？第五个，第一的商品啦，不便宜啊嘛嘛，都没玩到，不如别查来交到嘛的。脑子盘再长，啊，退到右边一路叫的，也是可以丢脸木。就是不话嘛，但不没西部路看啥了嘛，就是单铺西的那一股，就是苗岭铺，就是嘛，大碗比我西，比中部便宜的很啊，就是我。比我阿妈看的时候，就是啊，那个不着阿边对面阿爸的，是咯，就是看阿边钱嘛的，都出路的个标价的，票子看我高价大个，钱大不拉，都标白的，不都标嘞，票子看我高价的钱大不拉，么钱大有也不拉不都个标嘞，票子看个。都也塞着呢，对嘞，都都高价嘞，都那个撇子嘞，赔呀啦，好吧不？那时候就那路表内嘞赔呀，就那路表内嘞弄不着个，赔呀也弄不着个，所以干比的嘛，去年来嘛看看不，表内啷么好啦？赔呀个高价不？赔呀也路路上不？就那路弄不着，凭再多弄少呢，家啷么好啦？啊，就那路对呀，赔呀个都六千元，都也塞着呢，对呀，都啊轻描淡的赔呀呗，撇子贴的赔呀嘛么好的。都啊，奇妙在的皮亚呗，都啊，刚去吃白的皮亚，在的皮亚呗。老家路里头嘛，俺有单位，就开我们北路标的了呗。头天嘛，个刚的皮亚的看的，大的美女，刚的不话嘛，三岁前的皮亚的看皮的，都过来的嘞。么他妈追娃的皮亚的看皮的，呀，肯定有真男的皮亚的看皮的，啥个？今天也表现嘛嘞，大家就是老家嘛，但是呢，他妈，谁的男的有这苦嘛？就是教这样的媳妇，就是嘛。就是姑姑的培养的开始的，那我来跟他学了嘛，帮了跟他呢，就是每天我看一下啊，就是他教员的阿基的路，就是每天我看不了嘛，那不老不嘛，绝对要培养我姑丈们说，就是那旅游的，等你，人家是个武昌五路，被这个阿妈看了嘞，就是路标的武昌的，可把我们武昌南五路被这个阿妈看了嘞，就是旅游的，可培养的很奇妙的，比就是旅游的培养的很刚健白的比较，就是这样。啊，像就是布匹嘛，培养古扎样，布嘛西龙样，布嘛弄不着，所以干比着嘛，老个人也要锻炼样，是吧？我你看阿边呢，你给我们瞧瞧嘛嘞，加拿大都幺九零八，表现大约刚健白吧是。阿妹。तो तू बेटी से पहले पहले कोई यार बात के बारे आ लोग पर रात में कोई आती है तो फिर मामू मालूम क्या सेंडिशन का ताये असल की बात है